ตารอตัชโนยินอีนามารอไลอาเมนเมงลาวาลุนุคคนสะตายเพยาทะคินยะญินตัชนีสุเรสินะลงนาเดมาตารอยีชุเยดุติยะจัยจั่วละจิงโกโจสุนันจิงอลุงาก๋วยกาสอดๆปาเซจองสุมงงตองอัปปะเรตะคินคริสต์โตเยดุติยะจัยจั่วละจิงโกยินยุนเนอะตวนตุ 3ဘက်ကိုရောက်ရှိလာတဲ့အချိန်မှာကဘာလောကကြီးတစ်ခုလုံးအေဒင်လိုပြန်ဖြစ်နိုင်ဖို့ကိုစီတာယာနဲ့ဝန်းကျင်ဖန်တီးတိဆောက်ကြဖို့အသင်းတော်ကကြံကြက်လေးတွေပြင်ဆင်ပေးထားပါတယ်။ကြံကြက်လေးတွေကိုကိုယ်တိုင်ဖတ်ရှုနိုင်အောင်လို့ပြန်ပြီးတော့ပြောပြချင်ပါတယ်။ဓမ္မဟောင်းကြံကြက်ကတော့ဟေရှာယနဂတိကျမ်းခန်းကြီး 35ဩဝါဒစာဆောင်ကတော့ကောရင်သူဩဝါဒစာပထမဆောင်အခန်းကြီး5အငယ်1ကနေ9ဖြစ်ပါတယ်။ခရစ်ဝင်ကျမ်းကတော့ရှမသဲခရစ်အခန်းကြီး7အငယ်1ကနေ7ဖြစ်ပါတယ်။ပြောင်းလဲခြင်းတွေကိုလိုအပ်နေပြီဆိုတာကိုမြင်သာစေတဲ့ကျမ်းချက်လေးတွေဖြစ်ပါတယ်။ဒါကြောင့်မလို့ဒီကနေ့ ဒီကျမ်းချက်လေးတွေကိုပြန်ပြီးခြုံငုံကြည့်လိုက်တဲ့အခါမှာခေါင်းစဉ်လေးတစ်ခုပေးဖို့ဖြစ်ပါတယ်။ခေါင်းစဉ်လေးကတော့ပြုပြင်တင့်သောလမ်းများဆိုပြီးတော့ပေးခြင်းပါတယ်။ပြုပြင်တင့်သောလမ်းများဓမ္မဟောင်းကျမ်းချက်ရဲ့ဖော်ပြချက်အရဟေရှာယဟာယူဒပြည်သူပြည်သားတွေရဲ့အပြစ်မကင်းတဲ့နေထိုင်ပုံစရိုက်တွေကြောင့်ယူဒပြည်ကြီး စီရင်ခံရအောင်မယ်ဆိုတာကိုသူယူပါရုံရနေပါတယ်။သူမြင်နေရတာကိုကျွန်တော်တို့စဉ်းစားကြည့်လိုက်ရင်လမ်းမရှိတဲ့လမ်းမကောင်းတဲ့ပတ်ဝန်းကျင်ကြီးကိုသူမြင်နေရတာဖြစ်ပါလိမ့်မယ်။မြင်အောင်ကြည့်လိုက်ပါ။အချိန်အကန့်အသတ်တစ်ခုနဲ့တွားနေရတဲ့လမ်းခီးမှာကျွန်တော်တို့တွားကြတဲ့အခါလမ်းမကောင်းဘူး လမ်းမရှိဘူးဆိုရင်ကျွန်တော်တို့သွားနေတဲ့အချိန်အဲ့ဒီလမ်းဘေးနားမှာရှိတဲ့တဘောတရားတနည်းအားဖြင့်တာယာတဲ့အရာလေးတွေကိုကျွန်တော်တို့ဂရုစိုက်ဖို့အချိန်မရှိဘူး။ဂရုစိုက်ဖို့လည်းပဲကျွန်တော်တို့တတိပြုမိမှာမဟုတ်ပါဘူး။ထပ်ပြီးတော့ကျွန်တော်တို့နည်းနည်းထပ်စဉ်းစားလိုက်ရင် တဘောဘေးဆိုတစ်ခုခုကြောင့်စစ်ဘေးကြောင့်ဒါမှမဟုတ်အကြောင်းအရာတစ်ခုခုကြောင့်ပျက်စီးသွားရတဲ့ရွာတွေမြို့တွေကိုကျွန်တော်တို့တွေ့တဲ့အခါမှာကြက်သိန်းထမိမှာအမှန်ပါပဲ။စူးပင်နေပေါင်းပင်နေနဲ့ဖုံးနေတဲ့လမ်းခြုံနယ်တွေနဲ့ရှုပ်ရှက်ခတ်နေတဲ့အိမ်ကျွန်တော်တို့တွေ့လိုက်ရရင်ကြောက်စရာအင်မတန်ကောင်းပါလေ။ စံကျင်ဘက်အနေနဲ့ကျွန်တော်ပြန်တွေးကြည့်လိုက်တဲ့အခါကျွန်တော်တို့ပြောတတ်တာရှိပါတယ်။တို့ရွာကတော့ဖြင့်လမ်းကောင်းနေရင်ဒီထက်မကတိုးတက်လိမ့်မယ်၊တာယာလိမ့်မယ်။တို့မြို့ကတော့ဖြင့်လမ်းကောင်းရင်ဒီထက်မကတိုးတက်လိမ့်မယ်၊တာယာလိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ပြောတတ်ကြပါတယ်။ဟေရှာယဟာ လမ်းလေးနဲ့တူတဲ့လမ်းတည်းဟူသောယူဒပြည်သူယူဒပြည်သူပြည်သားတွေကိုတာယာတဲ့လမ်းလေးတွေအဖြစ်မျောလင့်ခြင်းပြဝတူတွေဖြစ်တိဆောက်စေချင်လာပါ။သူကြည့်လိုက်တဲ့အချိန်လမ်းကလေးတွေကခြိုက်ခွက်တွေနဲ့ပြည့်နေပြီ။မငြိမညာဖြစ်နေပြီ။စူးတွေညောက်တယ်ပြည့်နေပြီ။လမ်းမကောင်းတော့ဘူး။ လမ်းမကောင်းတော့တဲ့အတွက်အဲ့ဒီလမ်းကိုလျှောက်တဲ့အချိန်လမ်းဘေးမှာရှိနေတဲ့လွင်ပြန်တန်လျက်တွေနဲ့ချောက်တွေ့ကုန်ပြီ။မြေကြီးတွေကလည်းပဲဆန်းရီမထွက်တော့ဘဲနဲ့ဂမာပင်တွေကျူပင်တွေနဲ့ပြည့်ကုန်ပြီ။တောကလည်းပဲတားရဲတွေကြီးစလို့ကြောက်စရာဖြစ်နေပြီဆိုပြီးတော့သူမြင်နေတဲ့ဟာကိုကျွန်တော်တို့ စဉ်းစားနိုင်ပါလေ။ဒါကယူဒပြည်ကြီးဖြစ်ပျက်နေတာဖြစ်ပါလေ။မျောလင့်ခြင်းကတော့တော်တော်
วีวาตอได้เฉินนี่ဖြစ်ပါတယ်တော်တော်လည်းပဲစစ်ပြက်เสียတော့မရှိပါဘူးဟေရှာယကစက်ပြီးခွန်အားပေးထားပါတယ်မျောလင့်ခြင်းပေးထားပါတယ်လမ်းကလေးကိုကိုကိုပြုတ်ပြင်တိဆောက်လိုက်ပါတန်ရှင်တဲ့လမ်းမကြီးလို့တိလိုက်တဲ့အချိန်တွားလာတဲ့လူတွေဟာအဲ့ဒီလမ်းလေးပေါ်မှာရှောက်ကြတဲ့အခါ တော်ဟာဝမ်းမြောက်ပြီးတော့နင်းနေပွင့်နေတာတွေ့ရပါလိမ့်မယ်လူလွင်ပြာရွှေလန်းပြီးပန်းနေပေါက်နေတာတွေ့ရပါလိမ့်မယ်တော်ကထွက်တဲ့ဆန်းရီကလူလွင်ပြင်ကြီးကိုဖြတ်ပြီးစီးနေတဲ့အတွက်မြစ်တွေကိုကြည့်ရင်ချောင်းလေးတွေကိုကြည့်ရင်ညင်ညင်ညာညာပေါက်နေတဲ့တောပင်မြက်ပင်ဆန်းလာတွေကြောင့်လူတွေကအနာကပ် လာပါပြီးတော့မျောလင့်ချင်းနေတဲ့တောက်ပါပြီးလုံခြုံစိတ်ချတဲ့ဘဝနဲ့ရှောက်လန်ခွဲရနေပါလိမ့်မယ်ဟေရှာယကမျောလင့်ခြင်းပေးထားပါတယ်တခုတော့ရှိပါတယ်အဲ့ဒီလမ်းပေါ်မှာဖျားရှင်ကိုယ်တော်တိုင်ခီးတော်လက်ရှိနေတော်မူတဲ့အတွက်သူနဲ့အတူရွေးနှုတ်ချင်းခံရသူများသာလင်ရှောက်ခွင့်ရမှာဖြစ်ပါတယ် ဒါကိုဟေရှာယကတတိပေးထားတာဖြစ်ပါတယ်ရှင်ပေါလုကလည်းပဲကောရင်သူဩရာစာပရမဆောင်ခန်းကြီး၄အငယ်၁ကနေ၅မှာလမ်းနေတဲ့တူကြတဲ့ကောရင်သူအသင်းသူတင်းသားတွေကိုတတိပေးထားပါတယ်မင်းကဘာတတ်လို့လဲမင်းကဘာတော်လို့လဲမင်းကဘာသိလို့လဲမင်းဘယ်နေရာမှာတာနေလို့လဲလို့ သူများတွေကိုမစင်ပါနဲ့။ဘာကြောင့်လဲဆိုကိုယ်မှာရှိတဲ့ဂျိုက်တွေအဲကြောင်းတွေစူးတွေညောက်တွေဒါတွေကိုကိုကိုနိုင်ကပြန်မပြန်တက်ကြလို့ပါ။မြင်ရင်တော့မသိချင်ရအောင်ဆောင်တက်လို့ပါပဲတဲ့ရှင်ပေါ်လူကအဲ့ဒါလို့တတိပေးထားပါတယ်။ဒါကြောင့်ပြင်ကြားမင်းတို့ရဲ့အကျင့်စရိုက်တွေကိုပြင်ကြား ဖျားရှင်ရဲ့ဘန္နာဇိုးတွေလို့ကိုကိုကိုမှတ်ယူကြ။ကိုရင်သူတင်းတို့တင်းလာတွေဟာကိုယ်မှာရှိတဲ့အရေးအချင်းတွေကြောင့်ဟွာကြွားလာမှာထောင်လွားလာမှာရှင်ဘောလူကမလိုလားပါဘူး။ရှင်ဘောလူဖြစ်စေခြင်းတာကကိုယ့်ရဲ့အောင်မြင်မှုကြွယ်ဝချမ်းသာမှုအရာအားလုံးကို ရှင်လန်းစွာတစ္ဆာရှိစွာအတော်ပြုရင်းနဲ့ဖယားသခင်ရဲ့ချီးမွမ်းခြင်းကိုခံယူဖို့ပဲဖြစ်ပါတယ်ကျွန်တော်တို့အတွက်စင်ခြင်းခွန်အားယူစရာတခုပါပဲတခင်ခရစ်တော်ကလည်းပဲသူကြောင့်နဲ့စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်လို့ဆက်ပြီးတော့ပြောထားပါတယ် ရှမသက်ခရစ်ဝင်အခန်းကြီး၁၁အငယ်၁ကနေ၆ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာသူအတော်ပြုနေတဲ့ယောဟန်ယောဟန်ကလမ်းဖြစ်ပါတယ်ထပ်ပြီးတော့လမ်းကိုလည်းပဲသူပြုပြင်ပေးပါတယ်အပြုပြင်ခံတဲ့လူတွေကတော့ဘလို့ဂျေဇူးတရားတွေ တွေ့ကြုံရမလဲဆိုမျက်စိကန်းတဲ့လူတွေဝိညာဉ်မျက်စိကန်းတဲ့လူတွေပြန်ပြီးတော့မြင်ရမယ်ခြေမစွမ်းတဲ့လူတွေဝိညာဉ်အသက်တာချိနဲ့နေတဲ့လူတွေလှမ်းသွားခွင့်ရမယ်နူနာဆွဲတဲ့လူတွေအပြစ်တရားဆွဲနေတဲ့လူတွေတန့်ရှင်းခြင်းကိုရောက်မယ် နာမကြားတဲ့လူတွေတရားစကားကိုမနာခံတဲ့လူတွေနာကြွယ်နာခံနိုင်ခွင့်ရှိမယ်ဆင်းရဲသူတွေတနည်းအားဖြင့်အငယ်ဆုံးသောသူတွေကရှင်လန်းစရာတည်ငို့ကြားသိရလိမ့်မယ်သခင်ခရစ်တော်ကအသုံးတော်ခံတဲ့လူတွေကိုပြုပြင်တဲ့လူတွေကိုဂတိပေးထားပါလေ ဒါကြောင့်မို့ဒီကနေ့ဒီကျမ်းချက်လေးတွေကိုကျွန်တော်ပြန်ပြီးတော့ဆင်ခြင်ကြည့်လိုက်တဲ့အခါမှာ
Langley in a two day general leve. Pupin tenneby. Pupin in it. Payard can yet chimon jingle. Can you tenneby? Second tenneby. Dalibu sent general to in it. Digne, deago, dimabe, a sump the body. Camido tarotashino, when you know you bono gonodi, Gaba, assassin, taunt out the cheese. Amen.